ဟုတ်ကဲ့ပါဆရာကျွန်တော်ကတော့ဒီနေ့ကိုပြောပြပေးမယ့်အကြောင်းအရာလေးတချို့ကိုပြောပြပေးလိုက်ပါတယ်ဆရာကျွန်တော်ကတော့ဒီနေ့ကိုပြောပြပေးမယ့်အကြောင်းအရာလေးတချို့ကိုပြောပြပေးလိုက်ပါတယ်ဒီနေ့မှာတော့ဖက်စီဘရိတ်သက်ကြီးအတွက်စက်သုံးယူစားသုံးခြင်းနဲ့ပတ်သက်တဲ့အကြောင်းအရာလေးတချို့ကိုပြောပြပေးလိုက်ပါတယ်စက်သုံးယူစားသုံးခြင်းကကျန်းမာရေးအတွက်အကောင်းသလိုတခါတလေမှမဆောင်သုံးသင့်တဲ့အခ
ตุ้ยพี่อาเนจินจะต้องอยู่กับไซไลซาราก็ตุ้ยโตจ้าเสียด้วยจ้ะตุ้ยพี่อาเนจะตุ้ยด้วยจะต้องอยู่กับไซไลมาซาเต็มมาบุแต่มันเนี่ย ဒါကကောင်းကျိုးထက်ဆိုးကျိုးကိုပိုဖြစ်စေနိုင်တော့ပါနံပါတ်3အသေးနဲ့ဆိုင်တဲ့ပြဿနာရှိရင်အသေးနဲ့ဆိုင်တဲ့ယောဂတစ်ခုကိုသင်မှရှိတယ်ဆိုရင်ချက်တုံယူမစားသင်ပါဘူးချက်တုံယူကဆေးဝါးတွေအာနိသင်ကိုလျော့နေစေပါတယ် အစာရင်နဲ့ဆိုင်တဲ့ပြဿနာတစ်ခုခုရှိရင်ကို့အစာရင်ကအထိခိုက်မခံဘူးတခုခုဆိုင်ရင်အစာရင်နာလာတော့အစာမကြေလာတော့ဖြစ်တတ်မယ်ဆိုရင်ကျက်သုံးမျိုးအစိမ်းကိုအများကြီးမစားသုံးသင့်ပါဘူး ကိုယ်ဝန်ဆောင်စဉ်မှာစက်တုံပြူအစိမ်းလိုက်စားသုံးတာကိုကြောင်းကျင်ကြကြပါရယ်စက်တုံပြူကိုအများကြီးမဟုတ်ဘဲအနေတော်စားသုံးတာကနှုတ်တိုက်ကြွေးချိန်နဲ့ကိုယ်ဝန်ဆောင်စဉ်မှာလုံခြုံစိတ်ချရတယ်လို့ပြောဆိုကြပါမယ်အဲ့ဒီအချိန်မှာစက်တုံပြူကိုစားသုံးဖို့စည်းပညာရဆိုင်ရာကြောင်းကျင်သူတွေကထောက်ခံမပေးကြပါဘူး ကျမ်းမာရေးနဲ့ဆိုင်တဲ့ဘူတုဒ္ဒလာပါနဲ့တခြားအကြောင်းအရာတွေကိုမျိုးနိုင်အောင်တင်ဆက်ပေးနေတဲ့ဖက်စီတီဗီကို Facebook page တွင်ကမကယူကြည့်ချန်နယ်မှာလည်းစောင့်မျှော်ကြည့်ရှုဖို့ဖိတ်ခေါ်လိုက်ပါရနော်။